Hello, gang. Sangawan Fungolo again here from brightermyanmar.com. Let's go Android keyboard project. So, do I mean Android? I mean, key is disabled. You have it. My mother, my mother, I mean, do I mean? I mean, who mother should we are? I mean, so you know, do I mean? So, it's a game. Mario. From my mother, Android manifest. I mean, do I mean? Love you. DROI drill. I mean, here, my DIOR drill. Who are? Who be are? I mean, yeah, man. ပြောကြတော့မှာ BOARD ဖြစ်ရမှာဒီဂျန်ခဲ့တယ်အခုပြထားတဲ့အခြေအနေအမှန်ဒါမိတ်ဆွေတို့တော့ပြင်လိုက်ပါမန်နီဖက်စတဲမှာဒီနေရာမှာဟဲ့ဒီဂျန်ခဲ့တာဖြစ်တယ်ခမောင်းဟဲ့ဒီဂျန်ခဲ့တာဖြစ်တယ်ဒီနေရာမှာကြတော့ အဲ့တော့ကျွန်တော်တို့ကအန်ဒရိုက်မန်နီအက်ဆမ်မဖိုင်အားလုံးတိစောက်တို့ရဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာကျွန်တော်တိစောက်ခဲ့တဲ့ကလပ်စ်လေးကိုစပြီးအသက်သွင်းတော့မယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ဒီကောင်ဘီယမ်ဘာမှမဝအောင်ခဏပိတ်ထားလိုက်မယ်ပိတ်ထားလိုက်မယ်ပြီးတော့ကျွန်တော်ကအရိကဒရိုဝေးဘက်ဖူတာလည်းပိတ်ထားလိုက်မင်းကိုတစ်ချက်ဖွင့်ထားမယ် BM generator တစ်ချက်ဖွင့်ထားမယ်ခရီးဘုတ်ကိုဖွင့်ထားမယ်ရှိုးဘုတ်ကိုဖွင့်ထားမယ်ရှိုးဘုတ်ကကီးဘုတ်ကိုပေါ်ပြမှာဖြစ်တဲ့အတွက်ကြောင့် input method service ဆိုတဲ့ class ထဲက sub class ဖြစ်တဲ့ keyboard view ကိုကျွန်တော်လာပြီးတော့ extra လုပ်မယ် keyboard view extra လုပ်မယ် control shift on နဲ့ import လုပ်ပေးလိုက်ဒါဆိုဟိုဒီမှာ input method service ထဲက keyboard view ဆိုတဲ့ sub class ကို import လုပ်ပေးမယ်ဟာအမားပြနေတဲ့ constructor လိုအပ်တဲ့အတွက်ကြောင့် mouse တစ်ချက်ထောက်လိုက် constructor နှစ်ခုပြမယ် ဒုတိယ constructor ကိုအရင်ယူပြီးရင် select map ပြီး control x နဲ့ဖြတ်လိုက်မရှိတော့ဘူး ပြီးမှပထမ constructor ကိုတွားယူပြီးရင်လာပြီးတော့အောက်မှာလာပြီး control view နဲ့လာထည့်ပြီလဲသူက keyboard ကိုပေါ်ပြမယ်ဆိုရင် contact လိုတယ် attribute ဖြစ် keyboard လေးယောက်တစ်ခုလိုတယ် ခါကြကျွန်တော်လမ်းခေါ်တုံးမယ် hey bn generator ကနေပြီးတော့အဲဒီ keyboard view ကိုလမ်းခေါ်တုံးတာနဲ့ contact ထည့်ပြရမယ် attribute ထည့်ပြရမယ် hey bn ပုံမှာကျတော့သူက keyboard ဖန်တီးမှာဖြစ်တဲ့အတွက်ကြောင့် keyboard extra extend လုပ်မယ် keyboard ကိုပဲ extend လုပ်လိုက်မယ် control shift on နဲ့ import လုပ်လိုက်ရဟာမှာ import server method ထဲက keyboard ဆိုတဲ့ sub class ကို extract လုပ်ပေးမယ်သူ့မှာ parameter constructor 4 ခုပါတယ်ဒုတိယတစ်ခုကိုယူရင်ထားယူထားမယ်ပြီးရင် control x နဲ့ဖြတ်မယ်ပထမတစ်ခုကိုနောက်တစ်ခေါက်တွားယူမယ်ဘာဖြစ်လို့လဲဆိုတော့တစ်ခါတလေကျရင် ကျွန်တော်တို့က constructor 2 မျိုး 3 ညင်တယ်အဲ့ဒီအချိန်ကျရင် အလုပ်ဖြစ်အောင်လို့ constructor 2 မျိုး 3 နဲ့ဆိုတော့ parameter 2 ခုပါတဲ့ constructor ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရင် hello parameter 5 ခုပါတဲ့ constructor နဲ့လမ်းတော့ရင်တုံးလိုက်မယ်အဲ့လိုတုံးတိုင်း 2 ခုလုံးအစဉ်ပြေအောင်လို့ constructor 2 ခုလုံးထည့်ထားတာ okay ဒီကောင်ကဘာလုပ်မှာလဲဒီ class က keyboard ကိုဖန်တီးပေးလိမ့်မယ်သူဖန်တီးမယ်ဆိုရင်သူဖန်သူ့ကို generator class ကရင်လမ်းခေါ်မှာ bn generator ကနေဖန်တီးမယ်ဆိုဟိုဖန်တီးမယ် class ရဲ့နာမည်ကိုပြောပေးရမယ်ဘယ် class မှာပေါ်ပြဖန်တီးမှာလဲပြီးရင် xml file တစ်ခုပေးရမယ်ကျွန်တော်တို့ရဲ့ xml file 6 ခုတိစောက်ခဲ့တယ်ပေးရအများကြီးပဲအရင်ဆုံးကျွန်တော်ကဥပမာအနေနဲ့မိတ်ဆွေတို့ကို bn burma 1 ဆိုတဲ့အဲဟဲ့ဒီဘာမာ keyboard ကိုစပြီးတော့တိစောက်ပြမယ်အဲ့တော့ main ထဲမှာလဲကျွန်တော် allow လုပ်ဆရာရှိရဲ့ main ကိုကျွန်တော်တစ်ချက်သွားလိုက် activity extract လောက်ထားတာကိုဖြတ်ပြီးတော့ view ကို extract လုပ်လိုက် view အဓိက extract လုပ်ရခြင်းအကြောင်းရင်းက view to extract လုပ်ချင်ရပြီကျွန်တော်တို့ screen width ကို portrait နဲ့ landscape မှာလိုတလိုပြောင်းလဲပေးနိုင်တယ်အဲ့လိုပဲ canvas တိစောက်ပြီးတော့ key တွေကိုစွဲနိုင်တယ်လိုအပ်တလိုပြုပြင်နိုင်တယ် control shift on နဲ့ import လုပ်လိုက်မယ် control shift on နဲ့ import လုပ်ရင်ဟဲ့ဒီမလိုအပ်တော့တဲ့ဟဲ့ဒီ import လုပ်ထားတဲ့ android os bundle တို့ activity တို့ menu တို့ကိုသူ့အလိုလိုဖြတ်ပြီးတော့ပဲ control shift on နှိပ်လိုက်ဒါဆိုရင်သူ့အလိုလိုဖြတ်ပေးလိမ့်မယ် main မှာ constructor တစ်ခုတိစောက်ရမယ် canvas က content တစ်ခုလိုတဲ့အတွက်ကြောင့် content constructor ထည့်ပေးထားလိုက် ပြီးရင်ကျွန်တော်တို့ override method တစ်ခုတွားယူမယ် auto shift as နဲ့ override and implement method ထဲက on measure rig ဆိုတဲ့ method ကိုယူမယ် on measure ဆိုတဲ့ method ကိုယူပြီး import လုပ်ထားလိုက်မယ် အဲ့ဒီမှာကျွန်တော် comment တွေကိုဖြတ်မယ် ဒီကောင်ကဘာလို့ပြီးမှလဲဆိုတော့ကျွန်တော်တို့ကို ဟို screen portrait ကနေ landscape ပြောင်းတဲ့ခါကျရင် screen downlight ကနေအလျားလိုက်ပြောင်းတဲ့ခါကျရင် keyboard ကိုချဲ့ပေးမယ်ကြီးပြီးသွားမယ် အဲ့တော့ကျွန်တော်တို့ကတိစောက် SET measure DIME SI1 dimension ဆိုတဲ့ class method ကိုလမ်းခေါ်တော့မယ် 2 မှာ parameter 2 ခုပါတယ်ထည့်ပေးလိုက် height measure expert 2 ခုပါတယ်ဒါကြောင့်ကျွန်တော်ရှေ့မှာ width measure expert ကိုပြန်သုံးသွားမယ် အပေါ်မှာ तू ပေးထားတဲ့ parameter တွေ width measure expert ဒါပေမဲ့ အလျားလိုက်မှာကျတော့ကျွန်တော် height ကိုပြန်သုံးမှာဖြစ်တဲ့အတွက်ကြောင့် 50 နဲ့စာရင်ပုံမှန်အလျားလိုက်တန်ဖိုးကို downlight အလျား portrait style မှာရှိတော့က
mien dan mu go 50 ne sa pi lo wet maturation as spinal gap bi lai me ta so yin screen a laya lai ma pungsan piao mi lo ji wa me bo bya pungsan da ba a tai the lo ma ya au RESSOL we resorb size so de matan the ma the pi lo jano ho ho a mien go bian ho a che go bian chain bi lai me high maturation as spinal ma 78 be tha ga me naw ja yin block a che si le da jano ho twa ji me net de ne lai ma bo no okay safe lai me di main ma lo da ba jano a lo lo ga me PN channel ra class ma jao a yin thong matter khu ti saung me ma ti saung khwin extra lo wa me tu wa jao jao wa IMPU di info ami matter SCRVNC cervical die info lo me da ma info lo pe lai pye yin jao wa constructor ba ma ti saung sia ma lo de twa jao a yin thong matter khu ti saung me custom matter khu PUB LIC public void name u make b make BNPU RD bo lo pe lai me da ma custom matter in the construct install object to disarm me come on keyboard ye install object phit de bn burm ba ma burd bot 1 so bi lo bn ba ma bot 1 so de object bn ba ma 1 bot lo tha lai me bot 1 lo ma tha au bn ba ma 1 bot so de install object to disarm tha me tu wa keyboard clock se install object phit de da so bn ba ma bot ga keyboard clock ko lo lo kho dong ya bi hari ga create bot ma shi de keyboard clock ka le install lo tha raw ဒီမှာ live keyboard တိဆောင်မယ် keyboard တိဆောင်မယ်ဆို bn create keyboard ကိုလမ်းပြီးတော့လှမ်းခေါ်သုံးရမယ်ခေါ်တဲ့အခါကျရင် content နဲ့ action layer တစ်ခုပေးရမယ်ဒီထက်ကြောင့်ကျွန်တော်အရင်ဆုံးမလုပ်မလဲဆိုတော့ဟဲ့ဒီက bn bama bot bn bama 1 bot ကို reference လာလုပ်ပေးမယ် install object တိဆောင်ပြီးရင် reference လောက်ရမယ်သူ့ကိုကျွန်တော်က new ဟိုမှာကျွန်တော်တိဆောင်ခဲ့တဲ့ bn cre ဒီ create bot ကိုလမ်းခေါ်ပေးမယ်ဒါဆိုရင် new bn create bot ကိုလမ်းခေါ်ပြီးဆိုရင်သူ့မှာ constructor နှစ်ခုရှိတယ်အဲ့ဒီထဲကကျွန်တော်အပေါ်တစ်ခုကိုသုံးရမယ်သုံးမယ်ဆိုပါရာမီတာနှစ်ခုပေးရမယ် contact ရဲ့ဟဲ့ဒီက xml resource id ရဲ့အဲ့တော့ contact အနေနဲ့ဒီ class မှာပုံပြမှာဖြစ်တဲ့အကြောင်း disk ကိုကျွန်တော်တို့ပေးရမယ် resource id ကကြတော့အော် resource id ကကြတော့ come on resource id က xml. resource id က xml r. sorry r. register file ရယူမှာ r. xml. ဆိုပြီးတော့ bn bama 1ကိုလမ်းယူမယ်ကျွန်တော်ချင်းချင်းကိုရုတ်တရက်မေ့သွားရတယ်အမှကျွန်တော် register file ရှိတယ်အဲ့ဒီ register file ကဘာလုပ်နေလဲဘာလုပ်ပြီးလဲဆိုတော့အမှအဲ့ဒီ register file ကကျွန်တော်တို့တိစောက်ခဲ့တဲ့မြတ် keyboard တွေအားလုံးမှတ်တမ်းတင်ပေးထားတယ်အာ keyboard တွေပုံမှန်လဲဆိုရင်အော်ဒီမှာ bn eg bn bama nan စသဖြင့်မှတ်တမ်းတင်ပေးထားတယ်ဒီ class ကမဖြတ်မိစေပါနဲ့အမှပြနေသေးပဲဘာဖြစ်လို့လဲဆိုတော့ bn create bot ကိုကျွန်တော်မှားရေးထားလို့bn create create burd bot လို့ပြောရအောင် okay good ဒါဆိုရင် head class ကိုကျွန်တော်က content နဲ့ xml resource id ပြီးသူ့လိုလို keyboard ကိုဖြန့်တီးပေးလိုက်ပြီဒါဆိုဘယ်ကနေဖြန့်တီးပေးတာလဲ head xml bn bama 1ဆိုတဲ့ xml file ကနေပြီးတော့ခုကျွန်တော် method သုံးခုတွားယူမယ် auto shift as override method ဖြစ်တယ်သူက on create method နဲ့ on create မှာ banner မှာပါတဲ့ on create method ရဲ့ on create candidate view ရဲ့ on create import view ရဲ့ဆိုပြီး method သုံးခုယူလိုက်မယ်အဲ့တော့ on create method ကဘယ်အချိန်မှာအလုပ်လုပ်မှာလဲဟဲ့ဒီ on create method က bn generator ကို instantiate လုပ်တဲ့အချိန်မှာလုပ်မှာဘယ်သူက instantiate လုပ်ပေးမလဲကျွန်တော်တို့ဟဲ့ဒီမှာလာကြည့်လိုက် android manifest ထဲမှာ bn generator ကိုလှမ်းပြီး instantiate လုပ်ထားတဲ့ service အနေနဲ့import method service တစ်ခုပေါ်လာတာနဲ့ bn generator ကို instantiate လုပ်ထားအဲ့တော့ဒီကောင်ကိုဒုတိယကောင်ဖြတ်ဖြတ်ပြီးတော့အပေါ်မှာလာတင်ပေးလိုက် okay good ပြောချင်တာ candidate view ကိုအောက်ဆုံးမှာထားရတဲ့ဘောပါပဲတခြားဘာမှပြောင်းတာမဟုတ်ဘူး control z အမှအပူဖြတ်မိသွားလို့ comment နေပဲကျွန်တော်ဖြတ်လိုက်မှာအဲ့ command ရမလို့အဲ့တော့စသချင်းဖွင့် keyboard ဖန်တီးလိုက်ရဲဘာလို့ချင်းလဲကျွန်တော်တို့ဟာဒီ make keyboard ဆိုတဲ့ method ကိုလမ်းခေါ်ချင်တယ်ခေါ်ချင်တော့ကျွန်တော်ဒီမှာလထည့်ပြီး make keyboard ကိုလမ်းခေါ်ပြီး on create candidate view in create input view မှာလည်း method တစ်ခေါက်ထပ်ခေါ်အောင်မယ်ခေါ်ပြီးရင်ကျွန်တော်နောက်ထပ် method တစ်ခုတွားတယ်ဒီကောင်ကကြတော့ keyboard ကိုစတင်ပေါ်ပြရအောင်မယ်ဒီကောင်က inflate လုပ်မယ်ကောင် inflate လုပ်တယ်ဆိုတာဘာလဲကျွန်တော်ဟာမှလာပြီးတော့ပြမယ် control z z z အရင်ဆုံးကျွန်တော်ဒါ activity တစ်ခုရှိမယ်အဲ့ activity မှာ import fee တစ်ခုရှိလိမ့်မယ်အဲ့ဒီ import fee မှာပြည့်တက်က click တစ်ချက်ထောက်လိုက်မယ်ဒါဆိုကျွန်တော်တို့ရဲ့ keyboard အောက်ကနေလှမ်းပြီးပေါ်လာရမယ်ကျွန်တော်တို့ keyboard ကဒီကောင်လေးလို့ထားလိုက် keyboard ကဒီတိုင်းရှိနေရဲ့အောက်မှာရှိနေတယ်ဟဲ့ဘာမှမရှိနေဘူးဗျာအာဒီမှာပြည့်တက်ကဟဲ့ဒီအစိမ်းအောင်မှာတစ်ချက်နေတာ ਨੇ service ကအလိုလျောက်ရှုဆိုပြီးတော့ပေါ်ချလာမယ်အဲ့လိုပေါ်လာတော့ inflate လုပ်တယ်လို့ခေါ်တယ်အဲ့ inflate လုပ်မဲ့ကောင်တစ်ခုကိုကျွန်တော်တီဆောက်မယ်သူက keyboard view ကိုကျွန်တော်လမ်းခေါ်မယ်အဲ့ဒီမှာကျွန်တော်တို့တီဆောက်ခဲ့တဲ့ show keyboard ဆိုတဲ့ keyboard view okay အရင်ဆုံးကျွန်တော်တို့ဒီမှာလာပြီးတော့ private pivd private keyboard vin w view ကနေပြီးတော့ bn import view ဆိုတဲ့install object တစ်ခုတည်ဆောက်မယ်ပြီးရင် keyboard view ကို import လုပ်ပေးလိုက် bn import view ကို copy ကူးချလာပြီးတော့အဲဒီမှာလာပြီး bn import view တန်ဖိုးတက်မှတ်မယ် x equal to တန်ဖိုးတက်ပတ် assign လုပ်တယ်ပေါ့ဗျာเนาะသူက keyboard view တစ်ခုဖြစ်မယ်သူက get
LYOD 4 INFL FLAD inflator method ကနေ ပြီးတော့ inflate လုပ်မယ် ဘာကို inflate come on sorry about that guy dot I inflate လုပ်မယ် resource ကဘယ်ကနေယူမလဲဆိုတော့ r dot main dot xml ပေါ့ဗျာเนาะ r dot come on main dot ma r dot layout dot xml sorry about that r dot layout dot main file xml ပဲလို့အတင်းပြောမိနေပြီဒီဟဲ့ r dot layout ထဲကမှာ main ကိုကျွန်တော် line ယူလာတာ ပြီးရင် root မှာကျတော့နောက်ထပ် xml value ကိုကျွန်တော်နားပဲထည့်ပြီးလိုက်မယ် ဒါဆိုရင် ဒီလိုလိုဟဲ့ keyboard ဖော်ပြဖို့ keyboard ကို ဟိုတိစောက်ပေးလိမ့်မယ်ဖော်ပြမှာ bn input view bn input view ဖော်ပြတာတော့ဟုတ်ပါတယ် तू ကဘလာကြီးပဲရှိနေဦးမယ်ပေါ်တော့ပေါ်လာရဲ့ဟဲ့ဒီအေးခဲအောင်ဘောင်းအောင်ဘောင်းอ่ะဒါပေမဲ့သူထဲမှာ key တွေမရှိသေးဘူး key တွေကျွန်တော်ထည့်ပေးရမယ်ဒီလိုကြောင့်ကျွန်တော်ဘာလုပ်မလဲဆိုတော့အောက်မှာ bn input view တဲ့ကို control z မားရီများနေတယ် okay now bm import view တဲ့ကို dot ဆိုပြီးတော့ sub keyboard ဆို keyboard setting ချပေးမယ်အပေါ်မှာကျွန်တော်တိစောက်ခဲ့တဲ့ bn bn bama 1 bot ကိုထည့်ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်က keyboard တိစောက်ပြီးွားပြီ run ကြီးလုံးတော့မရနေပြီကျွန်တော်တခြားစစ်ကြည့်အောင်မယ်မ run ခင်ဘာလို့အောင်မလဲလို့ run နဲ့မှတ်တမ်းတွေအားလုံးကျွန်တော်က screen recorder မရှိတဲ့ကြောင့်ဖုန်းမှာ screen recorder မရှိလို့ဟဲ့ဒီ want to share mobile go ကနေပြီးတော့ LAN ဖော်ပြွားမယ်ဒါကျွန်တော်ဖုန်းပေါ့အခုလောလောဆယ်ရအောင်နဲ့ G screen က 30 okay at.ကဘာလို့အောင်မလဲလိုတာတော့ bn input view ကိုကျွန်တော် return ပြန်လုပ်ပေးမယ်ဒီက on create ကိုလှမ်းပြီးတော့ super return ပြန်မလုပ်ပေးပဲနဲ့ bn input view return လုပ်ပေးမယ်နောက်ထပ်လိုအပ်တာဒီမှာလာပြီးကျွန်တော်တို့ကဟိုဘက်က main class ဆိုရင် instant object ကိုတိစောက်ပေးရမယ်ဒီ main class ကို instantiate လုပ်ဖို့အတွက် အရင်ဆုံး pywd private main ရဲ့ instant object ဖြစ်တဲ့ bn main ကိုကျွန်တော်တို့တိစောက်လိုက်မယ် bn main ကိုတိစောက်ပြီးွားရင်သူ့ကိုကျွန်တော်တို့ကတန်ဖိုးဒီမှာလာပြီးတော့ assign လုပ်မယ် bn main က x equal to new main ဖြစ်တယ်ဆိုပြီးပြောပြလိုက်မယ်ဒါပေမဲ့ပြဿနာကျွန်တော်တို့တစ်ခုရှိနေတာတွေ့ရမယ်အမားပြနေမယ်ဘာကြောင့်လဲ main ကသူ့ instantiate လုပ်တာနဲ့ constructor အလုပ်စားလုပ်မယ် constructor content တစ်ခုလိုပဲလို့ပြောနေတယ်အဲ့ဒီ content ကိုကျွန်တော် disk ဆိုပြီးလမ်းပို့ပေးလိုက်မယ် disk ဆိုတာကဟဲ့ disk ကဘာအောင်ညွှန်းလဲ dbn generator class တစ်ခုလုံးကိုလမ်းပို့ပေးတယ်ဟဲ့ဒီရှိတဲ့ demo အားလုံးကို content ဖြစ်လမ်းပို့ပေးတယ်လို့ပြောတာ okay pretty good ဒီမှာကကျွန်တော်ပြင်ဆင်နေတာပြင်ဆင်ပြီးဒီမှာလည်းပြင်ဆင်နေတာပြင်ဆင်ပြီးပြီဆိုတော့ဟာမှာကော ပြင်ဆင်ပြီးပြီအဲ့မှာလည်းပြင်ဆင်ပြီးပြီဒီမှာလည်းပြင်ဆင်ပြီ okay ကျွန်တော်သွားဆန်းကြည့်မယ် save all ပြီးရင်ကျွန်တော် right click ထောင်းမယ် run as sundry application ဆိုပြီး run လိုက်မယ် ခဏဆောင်မယ် စ run နေပြီ ကျွန်တော်ရဲ့ ဖုန်းမှာ damn ဆိုပြီးတော့ပြလိုက်မယ် ဒါဆိုကျွန်တော်က mobile group network message ကိုပြရမယ် အခုကျွန်တော် import method service ကိုတစ်ချက်သွားလိုက်မယ် language input မှာ okay language input ကိုသွားလိုက်တော့အဲ့ဒီမှာကျွန်တော် asset အဝိုင်းလေးပြရတယ် channel phone တွေမှာကျွန်တော်တို့ keyboard ရဲ့နေကိုပြရတယ်ဒီမှာမပြအောင်ထားလိုက်တော့ကိစ္စမရှိဘူးဒီအဝိုင်းလေးမှာအေးရကျွန်တော်တို့ရဲ့ keyboard ပဲနောက်မှဆိုဘေးမှာသူ့ရဲ့စာတဲ့ keyboard နာမည် bn bot ဆိုပြီးပေါ်မှာအခုမပေါ်ဘူးအဝိုင်းလေးကိုကျွန်တော်တစ်ချက်ချက်လုပ်မယ်ဒီမှာကျွန်တော်တစ်ချက်ချက်လုပ်လိုက်တော့အမှလာပြီးတော့ attention တွေပါပဲပြတယ် maybe able to call a text you type okay တစ်ချက်နှိပ်ထားလိုက်ကျွန်တော် okay နှိပ်ပြီးတော့ဒီမှာ refresh ပြန်နှိပ်ပြရတယ်ဒါဆိုချက်လုပ်ထားပြီပြီးရင်ကျွန်တော် default ကိုတစ်ချက်သွားလိုက်မယ် default တစ်ချက်သွားလိုက်တော့ကျွန်တော်ရဲ့ bn bot ကိုတစ်ချက်ပြနေပြီအဲ့ bn bot ကိုကျွန်တော် select မှတ်လိုက်မယ် mixer select ကျွန်တော် select မှတ်လိုက်တယ် mixer လည်း select မှတ် refresh ပြန်လုပ်ပြရမယ်ဒါဆိုရင် bn bot ကို select မှတ်ထားတော့ mixer တွေ့ရမယ်နောက်ထပ်တစ်ခေါက် refresh လုပ် bn bot select မှတ်ထားပြီအဲ့ဒါဆိုကျွန်တော်အသက်ဝင်သွားပြီဝင်သွားရဆိုကျွန်တော်လှမ်းဆန်းကြည့်မယ်ပမာဆန်းမလဲဆိုတော့ note မှာကျွန်တော်ဆန်းမယ်အလွယ်ဆုံးဖြစ်တဲ့ note မှာကျွန်တော်တစ်ချက်ရိုက်လိုက်တာနဲ့သူ့လိုလိုကျွန်တော်ကီးဘုတ်ပေါ်လာတယ်ဒီမှာပြည့်နေတာတက်နေတယ်မြင်လားမလားဘေးဘက်ကိုကန်တယ် shift 2 ဘာလို့ က 1 2 3 ကဘေးကို ကန်တယ်ဒါကိုကျွန်တော်သွားပြင်မယ် ဘာကြောင့်လဲဆို shift ကိုကျွန်တော်တို့ site ကြည့်ရမယ် delete ကိုလည်း site ကြည့်ရမယ် အခုကျွန်တော် site တွားကြည့်မယ် shift နဲ့ delete ကို mixer လည်း တစ်ချက်ကြည့်ရလိုက် okay site ကြည့်မယ်ဆိုတော့ shift ကပါမှာလဲအမှာ shift ကအဲ့တော့သူ့ရဲ့ width ကိုကျွန်တော်နည်းနည်း ခြေလိုက်မယ် channel ကောင်တွေရဲ့ width လို 10% မထားတော့ဘဲနဲ့ तू ကအဲ့ဒီမှာ 1 2 3 4 5 6 9 ပါတယ် 30 ဆိုတော့ 15 လို့သူ့ထားလို့ရတယ် mixer တွက်ကြည့်ပါ 100% ကိုစားကြည့် android ရဲ့ ENDROI အဲ့ဒါရေးတိုင်းအမြဲတမ်းမှားလို့ ENDROI D Android ENDROI D Android key weight ကို x equal to ကျွန်တော်တို့က 215% pixel လို့ထားလိုက်မယ်အဲ့လိုပဲသူ့ကိုထားလို့အောက်ကောင်လည်း 50% pixel ထားလိုက်မယ် Android key weight ကို x equal to 15% pixel ထားလိုက်မယ် ပြီးရင် control s နဲ့စေးလိုက်မယ် control shift s နဲ့အဲ့ဒီမှာ 15 ဒီမှာ 15 30 ဒီမှာ အားလုံးက 80 100 ဖြစ်သွားပြီ အဲ့လိုပဲကျွန်တော် space bar ဒီမှာလည်းကျွန်တော်အဲ keyword ကို 15% ပြထားမယ် နှစ်ခုကို copy ကူးမယ်
Did the cool 15% be time, eh? I got the cool 15% be time, eh? You speak by my daughter, do I turn up in a Then net don't ling Now who she had my you be right, don't say. Did not cool understand, ah, they corner says, or you speak about, you know, put Haluyare and right key wiggle, don't say Halime. That did. Person picks at Halime control she as Nessime, the Narco Rangime, so run X and Y applications of your. Be Mubango and Missu, not a chap Yavime. Chenia di Dampian, eh? Any Cheni Majora, Mot the Kibo Majani out of Chenny Labour. Nilayran, eh? Not a chalab, refresh low line, Kibo Aloni war to Yalime. Okay, good. Kibo Ranji, I make Kibo with your own Nelumiade, Nail General Action Mapangi. ကျွန်တော်အခုနှိပ်ပြမယ်တစ်ချက်နှိပ်လိုက်တာနဲ့အမပြလိုက်မယ်ကျွန်တော်ကဘူးရီဖရက်လုပ်လိုက်အဲ့လိုအမပြနာတွေ့ရမယ်ဒါပေမဲ့ဒါအကြောက်စရာမလိုဘူးကျွန်တော်အဲ့တော့တွတ်ပြင်လို့ရတယ်ဒီမှာကျွန်တော်ရဲ့အန်ဒရိုက်ဒီဘက်မှာလည်းတစ်ချက်ပြနေလိမ့်မယ်လော့ကက်မှာလည်းလော့ကက်မှာအမားတွေဟာမှာပြနေတာတွေ့လိမ့်မယ်ဘာကြောင့်လဲအက်ရှင်နားမထောင်နေလို့ဘူးနဲ့ဘီအန်ဂျန်နေတာကိုပြန်သွ
dis လို့ထည့်လိုက်မယ်အဲ့တော့ဘာလုပ်မှာလဲဆိုတော့ဒီကောင်က VN input view မှာပြေးတဲ့ click နှိပ်လားမနှိပ်လားဖမ်းမယ်အစောကအမားပြတာ click နှိပ်လားမနှိပ်လားမဖမ်းတာလို့အမားပြအခုနှိပ်လိုက်မနှိပ်လားဖမ်းပြီဖမ်းပြီးတော့တကယ်ပြေးတဲ့ click နှိပ်ခဲ့ရင် dis ဆိုတဲ့ဒီ class ကိုလမ်းပြီးအကြောင်းကြားပေးမယ်အဲ့တော့ကျွန်တော်တို့ဒီမှာလာပြီးတော့အဲ့ class မှာ an implement method ထည့်ပေးရမယ်အဲ့ implement method ထည့်ပေးမယ် on keyboard action listener ပြန် implement ထည့်ရင် an implement method လည်းထည့်ရမယ် an implement method ထည့်လိုက်မယ်အများကြီးတွေ့ရလိမ့်မယ် swipe up swipe right swipe left swipe downon text on release on prax on key ဆိုပြီးတော့မှတ်သက်တွေ့ရမယ်ဒါရီအားလုံးကျွန်တော်အချင်းချုပ်လိုက်မယ်ဒီလိုဖြတ်ထုတ်လိုက်မယ်အသေးအောင်လို့comment နေမလို့ဘူးလေကျွန်တော်က okay ဒီမှာလည်းဖြတ်ထုတ်လိုက်မယ်ဒီမှာလည်းဖြတ်ထုတ်မယ်ဒီမှာလည်းလာဖြတ်ထုတ်မယ်ဒီမှာလည်းဖြတ်ထုတ်မယ်ဒီမှာလည်းလာဖြတ်ထုတ်မယ်ဒီမှာလည်းဖြတ်ထုတ်မယ် sorry နည်းနည်းကြာသွားတယ်ကျွန်တော်ရက်ပြီးလောက်အောင်အခုမရက်ချင်တော့လို့ okay ဒါထည့်လိုက်တာနဲ့ကျွန်တော် keyboard action ကိုအမားမပြတော့ဘဲနဲ့တွေ့ရလိမ့်မယ်အခုဒီကကျွန်တော်တို့ဒီမှာသုံးသွားမယ့်ကောင်က on ဒီကောင်သုံးပြီးအော် come on p okay ဒီကောင်သုံးပြီးအလုပ်လုပ်မှာ on key ကိုအလုပ်လုပ်မှာ key မှာပြေးတက် click နှိပ်တာ ਨੇ လောက်တဲ့ဒီတင်ကတော့မှာတော့ကျွန်တော်မလုပ်ဘူးပြန် save မယ် save ပြီးတော့ right save လိုက်ရင်ကျွန်တော် API level မညီမျှတော့ကျွန်တော် project ကို clean လုပ်ပေးရမယ်တစ်ချက် clean လုပ်ပြီး okay တစ်ချက်နေပြီးမှကျွန်တော်ကဒီကောင်လာပြီး right click ထောက် run x android application ဆိုပြီး run မယ်ရလာရင်ဒန်းဆိုရင်ကျွန်တော်အလုပ်စားလုပ်လို့ရပြီဒန်းမပြသေးဘူးဒန်းမပြသေးဘူးအလိုင်းဟော Still we got the problem damn okay ဒန်းပြပြီအာတစ်ချက်နေလိုက်ဒီမှာလာပြီးကျွန်တော် refresh လုပ်လိုက်ရင်လောတဲ့ keyboard ကဆုံးသွားအာအလုပ်လုပ်နေတော့ကျွန်တော်မပေါ်ပြသေးဘူးတစ်ချက်နေလိုက်ကျွန်တော်နေလိုက်ပြီး refresh ပြန်လုပ်ပြရမယ်မိတ်ဆွေတို့ okay ဒီမှာအဲ့တော့ key ကိုကျွန်တော်တစ်ချက်နေပြမယ်ပြန်တာမရှိတော့ဘူးဒါတစ်ချက်နေပြီးွားပြန်တာမရှိဘူးဒါပေမဲ့ဘာ input မှလည်းမထည့်ပြဘူးဒီ input ထည့်အောင်ကျွန်တော်နောက်တင်ကန်းတော့စလုပ်မယ်အလားအများကြီးပြင်စရာလိုတယ် keyboard ရဲ့ background တွေပြင်မယ် key color တွေပြင်မယ် port key တွေပြင်မယ်စသဖြင့်အလုပ်တွေအများကြီးလုပ်သွားမယ်ကျေးဇူးအများကြီးတင်ပါကျွန်တော်မှန်ပါ wifi cooler ပါ brighter မြန်မာ.com